ဖွံ့ဖြိုးမှုနောက်ကျနေတာကမြန်မာနိုင်ငံရဲ့ပညာရေးကဏ္ဍအတွက်အားသာချက်တစ်ခုဖြစ်တယ်လို့နိုင်ငံတော်ရဲ့အတိုင်အမြံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောပါရယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်လေးလုံကတောင်ပိုင်းရပ်ကွက်မှာဒီဇင်ဘာ28ရက်နေ့ကပြုလုပ်ခဲ့တဲ့အသက်မိုးဝမ်းကြောင်းပညာသင်ကျောင်းပနတ်တင်မင်္ဂလာအခမ်းအနားအဖွင့်မိတ်ကွန်းမှာထည့်သွင်းပြောကြားခဲ့တာပါ။အလားတူပဲနိုင်ငံတကာမှာမြန်မာနိုင်ငံဤသူတက္ကသိုလ်ဘွဲ့ရပြီးတော့အလုံးမရသေးတဲ့ကျောင်းသားကျောင်းသူတွေလည်းရှိနေတယ်သူကဆိုပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကအားသာကြောင့်မလို့သင်တဲ့ပညာနဲ့ရှိတဲ့အလုံးနဲ့တိုက်ဆိုင်အောင်ကျမတို့ဘယ်လိုလုပ်ရမလဲဆိုတာအများကြီးစဉ်းစားရပါတယ်လို့ပြောခဲ့ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာဆရာမများအဖွဲ့ချုပ် MIF ဥက္ကဋ္ဌဦးဆိုင်ခိုင်မျိုးထွန်းကတော့အစိုးရအနေနဲ့အခြေခံအစဉ်မြင့်နဲ့ပပရိကကဏ္ဍတွေကိုဟန်ချက်ညီညီတိုးတက်စေဖို့ပြုပြင်ပြောင်းလဲမှုတွေများစွာလုပ်ဖို့လုံသေးတယ်လို့သုံးသပ်ပါတယ်။ပညာရေးကတော့ကိုယ်မင်းပြောရင်တော့ကျွန်တော်တို့ကနောက်ကျတယ်ဒါအလုံးသိပြီးသားကပညာရေးကိုပြုပြင်ဖို့လည်းအများကြီးလိုပါတယ်။ပညာရေးမှာတော့ကျွန်တော်တို့အခြေခံအစဉ်မြင့်ပပရိကဘာမှဒီကဏ္ဍတွေကဟန်ချက်ကြီးပြုတ်ပြုတ်လို့နေရတော့အမှန်ပဲเนาะပညာရေးမှာတောင်းခဲ့လို့လည်းအခုလေကျွန်တော်တို့ပိုပြီးဆင်းရဲတဲ့နိုင်ငံဖြစ်နေရလေမြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုအင်မတန်ခိုင်မာတဲ့အသက်မွေးဝမ်းကြောင်းပညာရေးကြောင်းတွေပညာသင်ဌာနတွေနဲ့တိစောက်သွားမယ်လို့လည်းအသက်မင်္ဂန်ကပြောခဲ့ပါသေးတယ်ပနတ်တင်မင်္ဂလာအခမ်းအနားပြုလုပ်ခဲ့တဲ့တောင်တကွန်ကအသက်မွေးဝမ်းကြောင်းပညာသင်ကျောင်းကိုဂျပန်နိုင်ငံရဲ့အကူအညီနဲ့တိစောက်ခဲ့တယ်လို့လည်းသိရပါတယ်ကျွန်တော်သတင်းတော့ဆိုသူအောင်ပါ